ကျောင်းမှာလာပြီးတော့မှမျောလင့်ထားတဲ့လောက်လိုချင်တဲ့ဖြစ်ချင်တဲ့စာအတိုင်းပဲဖြစ်လာတဲ့အခါမှာမလို့မရပါတော့ကျောင်းတွေပေါ်မှာဝေဖန်မှုတွေလည်းရှိကောင်းရှိနိုင်တယ်ပေါ့နော်ဒါကျမတို့လက်ခံရမယ့်အရာဖြစ်တဲ့ဝေဖန်သုံးသပ်မှုတွေရှိရမယ်ဒါပေမဲ့အပြုသဘောနဲ့ပေါ့နော်ဒီထက်ကျောင်းဒီထက်တိုးတက်အောင်ဒီထက်ကောင်းမအောင်ကျမတို့ဘယ်လိုအကြံပြုသင့်လဲပေါ့နော်ဆိုတဲ့ဟာပို့ပြီးတော့စဉ်းစားမယ်ဆိုရင်တော့ဒီကျောင်းကဒီထက်မကလာမယ့်နေ့တွေမှာပို့ပြီးတော့မှတိုးတက်အောင်မြင်မယ်ဆိုတာကျမတို့ယုံကြည်ရပေါ့နော်အရင်တော့ကလည်းကျမတို့ဒီအခက်ခဲပေါ်ကနေပဲသင်ခန်းစာတွေယူပြီးတော့မှကျမတို့ဒီလိုအဆင့်ထိရောက်လာအောင်ကျမတို့ကြိုးစားခဲ့တာဖြစ်တယ်ကျမတို့အားနည်းချက်တွေပဲကြည့်ပြီးတော့အပြစ်တင်ဝင်ဖန်ပြီးတော့မှကိုယ်တိုင်ကလည်းဘာမှမလုပ်ဘူးပေါ့နော်ဘာမှလည်းမပါဝင်နဲ့ဘေးကနေပဲကျမတို့ကတိုက်ခိုက်ဝင်ဖန်မှုတွေအားနည်းချက်တွေထောက်မယ်ဆိုရင်တော့ကျမတို့ဒီလိုအခြေအနေမျိုးရောက်လာနိုင်မှာမဟုတ်ဘူးပေါ့နော်ဆိုတော့ကျမတို့ဒီထက်ဒါမဲ့နေ့တွေမှာလည်းတိုးတက်အောင်မြင်မှုရှိအောင်ကျမတို့ကဝိုင်းဝန်းပြီးတော့မှပေါ့နော်အဖက်ဖက်အကြံပြုပတ်ဖို့ကူညီဖို့လိုတယ်ကျမတို့ဒီ KNC စစ်စံမတွေနဲ့တစ်ဖက်ထန်နဲ့လုပ်လို့မရဘူးကျောင်းသူကျောင်းသားတွေပဲလုပ်လို့လည်းမရဘူးပေါ့နော်ကျမတို့ဘက်ဆောင်ပါဝင်ပြီးတော့မှပတ်ဖို့ကူညီမှတာလေကျမတို့ကျောင်းကဒီချက်ဖို့တော့မှတိုးတက်အောင်မြင်မှာဖြစ်တယ်ကျမတို့ဘာသာရတွေပေါ့နော်အရင်တော့ကျမဒီကျောင်းကိုတက်ခဲ့တယ်ပထမဆုံးအတုံးမှာကျမကိုယ်တိုင်7တန်းပြီးတော့ဒီကျောင်းတက်ခဲ့အရင်တော့7တန်းထိပဲရှိရပါတော့ဆင်းမြင့်မရောက်ခင်မှာအခြေခံပညာက7တန်း7တန်းဆိုတာမရှိခဲ့ဘူးပေါ့နော်ဆိုတော့ဒီကျောင်းကလည်းဒီမှာမဖွင့်ဘူးအရင်တော့ကဒီအခုစကန်နဲ့ပေါ့နော်အရင်တော့ကျမ grade တော့ခတဲ့စကန်က6စကန်ထိရှိခဲ့ဆိုတော့ကျမကဒီအထက်တန်းကျောင်းကိုဒီအခုစကန်နဲ့မှာပေါ့နော်အဲ့ဒီစကန်9လို့ခေါ်တယ်ရတော့ပေါ့နော်ဆိုတော့အဲ့မှာကျမကဒီအလေတန်းအဆင့်ကလေးကအဲ့မှာကျောင်းတက်ခဲ့ရတယ်ဘာလို့လဲဆိုရင်ကျမတို့နေတဲ့နေရာကကျောင်းက3တန်းအထိပဲရှိရပေါ့3တန်းပြီးလို့ရှိရင်ကျမတို့ကဒီကရင်နဲ့စာဖက်ကိုတွားပြီးတော့တက်ခဲ့ရတယ်ပေါ့နော်ဆိုတော့အဲ့ခေတ်မှာပညာရေးကရရှိဖို့အရင်ခက်ခဲတယ်အခုလိုမျိုးအထက်တန်းကျောင်းတွေကောလိပ်တွေတက္ကသိုလ်တွေမရှိခဲ့ဘူးအရင်တော့ပေါ့နော်ဆိုတော့တော်လန်ရေးကာလရဲ့ပြောင်းလဲမှုကိုကျွန်မပြောပြချင်တာဖြစ်တယ်တချို့ကလည်းဒီမှာစစ်ဆောင်နေအများကြီးလာပြီးတော့တက်ကြတယ်တချို့ကလည်းဒီဒုက္ခတဲ့စခန်းမှာမွေးပြီးတော့ဒီကျောင်းကိုတက်ကြတဲ့ကလေးတွေအများစုဖြစ်တာပေါ့နော်ဆိုတော့တချို့ကဒီအခက်ခဲဒီအခြေအနေတွေကိုပဲကြည့်ပြီးတော့မှစိတ်ဓာတ်ကျပြီးတော့ကျောင်းဆက်မတက်တဲ့ကလေးတွေအများကြီးတွေ့ရတယ်တချို့ကလည်းကျောင်းတာရောက်လာတယ်စာလည်းမကြိုးစားဘူးပေါ့နော်ဒါအမှန်တိုင်းပြောမယ်ဆိုလို့ရှင်ကျောင်းကိုဒါရောက်လာတယ်ဒါပေမဲ့အချိန်လာဖြုံးပြီးတော့ဒီတကယ်သူတို့ကိုကြိုးစားချင်တဲ့ပုံစံမျိုးစိတ်အထက်တန်မှုတွေမတွေ့ရတာတွေရှိတယ်ပေါ့နော်ဆိုတော့နှစ်3နှစ်ပြီးသွားတယ်ဒါပေမဲ့ရတဲ့တလောက်မရသွားတဲ့လူတွေရှိရဲ့ဒါပေမဲ့တချို့ကလည်းအရန်ကြိုးစားတယ်ပေါ့နော်တချို့ကဆရာမတင်ပေးတာထက်သူတို့ပင်ကိုလေ့လာမှုအားကအရန်ကောင်းတဲ့အခါမှာသူတို့ကသူများတွေထပ်ပို့တော့ရရှိသွားတဲ့ကျောင်းသားတွေလည်းရှိတယ်ဆိုတော့ KNC ကျောင်းပြီးသူတိုင်းလည်းအရေးချင်းကမတူနေဘူးတင်ကြားပေးတဲ့တေယုံညိုတန်းတွေပေါ့နော်တင်ကြားပေးတဲ့အချိန်နာရီတွေကအတူတူပဲပေါ့နော်ဘယ်သူကမှအချိန်ပိုတင်ပေးတာမရှိဘူးဒီမှာလာတင်တဲ့လူတွေအားလုံးတန်းတူခွင့်ရရရှိကြတယ်ပေါ့နော်ဒါပေမဲ့ကျောင်းသူကျောင်းသားတို့ချင်းစီပေါ်မှာသူတို့ရဲ့စူးစမ်းအားထုတ်မှုနဲ့သူတို့စိတ်ဝင်စားမှုသူတို့ရဲ့ပေးဆက်အနစ်နာခံမှုအဲ့ဒီပေါ်မှာကွာပြီးတော့မှသူတို့ရရှိသွားတဲ့ပညာရတွေကျုံတွေကကွာခြားမှုရှိသွားတာပေါ့နော်ဆိုတော့ကျမတို့ဒီခုနပြောတဲ့အရင်တုန်းကနဲ့အခုစာကြည့်လိုက်မယ်ဆိုလို့ရှင်အခုကအများကြီးပို့ပြီးတော့ပြည့်စုံမှုရှိတယ်ကျမတို့အလူရှင်ပတ်ပို့ပေးတဲ့အလူရှင်လည်းရှိရပေါ့နော်အရင်တော့ဆိုရင်မရှိခဲ့ဘူးအားလုံးကကိုထူကိုထားပဲပေါ့နော်ကျမတို့ကိုတိုင်ကအလေတန်းကြောင်းကလေးကအလုပ်တစ်ဖက်လုပ်မုတ်ဖို့တစ်ဖက်ရှာပေါ့နော်ကြောင်းတက်ဖို့အတွက်ဖနက်ပေါ့နော်အင်တီတွေဆိုရင်လည်းကိုရှာပြီးတော့တက်ခဲ့ရတယ်ပေါ့နော်အလေတန်း
ချွတ်ဆွေမှုလာတာကလေးကလောက်ခဲ့ရတယ်ပေါ့နော်ဒါပေမဲ့အခုဆိုလို့ရှိရင်တော်တော်များများကကျောင်းတစ်ဖက်တက်လှုပ်တစ်ဖက်လှုပ်တယ်ဆိုတဲ့ဟာတိတ်မတွေ့ရဘူးပေါ့နော်ဆိုတော့အချိန်ပြည့်ကျောင်းတက်နိုင်ကြတယ်နောက်ပြီးတော့မှဒီဘာသာရတွေနဲ့ပတ်သက်တာလည်းပို့ပြီးတော့မှရွေးချက်စရာလမ်းလည်းအများကြီးရှိလာတယ်ပေါ့နော်အရင်တော့ကျမတို့ခေတ်တော့ဒီ post 10စတက်တော့ဆိုရင် batch 1ပေါ့နော်ပထမဆုံးတောက်မှဆိုရင်အင်္ဂလိပ်တစ်ဘာသာပဲသင်ခဲ့ရတယ်အင်္ဂလိပ်ဆိုတာလည်းဒီ 4 skill မဟုတ်ပေါ့နော် grammar တော့ပဲသင်ခဲ့ရတယ် grammar use ပေါ့ဆိုတော့အဲ့ဒီမှာဆရာက2ယောက်ပဲရှိတယ်ဆိုတော့ကျမတို့နေ့တစ်ပိုင်းပဲကြောင်းတက်ခဲ့ရတယ်မနေ့တစ်ပိုင်းတက်တယ်ညနေပိုင်းကကျတော့မူလတန်းမှာစာပေတင်ပေးရတယ်အဲ့လိုမျိုးပေါ့နော်ဆက်ဆံမတွေကမလုံတော့တဲ့အခါကျတော့ကျမတို့ကျောင်းသားကြီးတွေကနေ့တစ်ပိုင်းပဲကြောင်းတက်ခဲ့ရပြီးတော့ညနေပိုင်းဆိုရင်ကျောင်းဆရာတပြက်လုပ်ရတယ်အဲ့လိုမျိုးကြီးပေါ့နော်ဆိုတော့အခုခေတ်ကကျတော့မဟုတ်တော့ခေတ်အစည်းမှာလာတက်လူဆိုရင်အချိန်ပြည့်ပေါ့နော်တက်ရတယ်တက်ခွင့်ရှိတယ်သူတို့လိုအပ်တဲ့ဖတ်စာအုပ်တွေသူတို့စိတ်ဝင်စားမဲ့ဘာသာရတွေပေါ့နော်ရွေးချက်ဆရာတွေကျမတို့အများကြီးတိုးချက်ပြီးတော့မှဖွင့်လှစ်ပေးနိုင်တာရှိရဲပေါ့နော်ဆိုတော့ကျောင်းသားတွေကဥပမာကွန်ပျူတာကိုလိုက်စားချင်တယ်ကွန်ပျူတာထူးပြုဘာသာရစိတ်ဝင်စားတယ်ဆိုရင်သူတို့ရွေးလို့ရတယ်ပေါ့နော်ဒါပေမဲ့သူတို့ interest အမှားပေါ်မှာမူတည်ပြီးတော့သူတို့တကယ်ပဲဒီဘာသာရကိုလိုက်နိုင်မှာလားပေါ့နော်တကယ်ပဲဒီဟာကိုတက်မလားဆိုရင်ပေါ့နော်သူ့အတွက်တယောက်တည်းတမကဒီကျမတို့ရဲ့ရွာကျမတို့မျိုးသားအတွက်တကယ်ပဲပြန်ပြီးတော့မှအကျိုးပြုနိုင်မှာလားဆိုတဲ့ဟာတွေကျမတို့စစ်ပြီးတော့မှတိုက်ညီတဲ့အကြောင်းသားဆိုရင်ကျမတို့ကသူတို့ရွေးချက်တဲ့ဒီမေဂျာပေါ့နော်ဘာသာရပ်တွေကိုကျမတို့ထပ်ပေးရပေါ့နော်ဆိုတော့ထိုနည်း၎င်းကျန်တဲ့မေဂျာတွေလည်းရှိရခုနပြောတဲ့ social science လူမှုရေးဘာသာရပ်တွေဒီကျမရေးပေါ့နော်လူထုကျမရေးနဲ့ဆိုင်တဲ့ဘာသာရတို့နောက်ပြီးတော့စီမံခန့်ခွဲမှုပိုင်းတွေလူထုဖွံ့ဖြိုးရေးရရဖွံ့ဖြိုးရေးဆိုတဲ့ဟာကျမတို့ဒေတာနဲ့ကိုင်ညီတဲ့ဒါစတာဖြစ်မဲ့ဘာသာရတွေကိုဦးစားပေးပြီးတော့ကျမတို့တင်ကြားပေးတာရှိရပေါ့နော်ဆိုတော့ဒါအဓိကကျမတို့မွေးထုတ်လိုက်တဲ့လူငယ်လေးတွေပေါ့နော်ကကျမတို့ပြည်နယ်အတွက်ကျမတို့ဒေတာအတွက်ပြန်ပြီးတော့မှအလုပ်ကျွေးပြုနိုင်ဖို့ပြန်ပြီးတော့မှအထောက်အကူပြုဖို့ဆိုတဲ့ရွေးချက်နဲ့ကျမတို့ဒီကျောင်းကိုတည်ထောင်ပြီးတော့မှကျမတို့ဒီဘာသာရတွေကိုရွေးချက်တင်ကြားရတာဖြစ်တယ်ပေါ့နော်ဆိုတော့ကျမတို့ကျောင်းမှာတင်ပေးလိုက်တဲ့ဘာသာရတွေကတကယ်ပဲပြင်ပလောကနဲ့ဒီရက်ရွာရဲ့လိုအပ်ချက်နဲ့တကယ်ကိုင်ညီမှုရှိအောင်ကျမတို့အဓိကလုပ်ပေးတာဖြစ်တယ်ပေါ့နော်ဆိုတော့ကျောင်းသားတွေစိတ်ဝင်စားတိုင်းပေါ့နော်ကျမတို့တင်ပေးပြီးတော့နောက်ဆုံးမှဒီပြန်ပြီးတော့သုံးလို့မရတဲ့ပညာမျိုးဆိုလို့ရှိရင်လည်းတိတ်မထိရအောင်ပေါ့နော်အကြောင်းလို့ဒါအခုကအခြေအနေကပြောင်းလဲလာတဲ့အပေါ်မှာကျမတို့ဒီလာမဲ့နေ့တွေမှာလည်းမိသားတွေဘာသာရေးတွေထပ်တူချက်ဖို့ပြင်ဆင်နေတာရှိရပေါ့နော်ဆိုတော့လာမဲ့နေ့တွေမှာဒီဟာကိုကောက်ထည့်ဖော်နိုင်ဖို့အတွက်လည်းကျမတို့အားလုံးကိုပါဝင်ဖို့လိုအပ်တယ်ပေါ့နော်ဆိုတော့မိသားတစ်ခုတစ်ခုဘာသာရေးတစ်ခုတိုးထပ်ဖို့ဆိုလို့ရှိရင်လိုအပ်ချက်တွေအများကြီးရှိတယ်အဓိကတင်ကြားပေးနိုင်တဲ့စစ်ဆရာမတွေပေါ့နော်အဲ့တော့လိုအပ်တယ်ပြီးလို့ရှိရင်ဒီနေရာထိုင်ခင်းပေါ့နော်ဒါတွေလည်းကျမတို့ပြင်ဆင်ဖို့လိုတယ်နောက်ပြီးတော့ဒီထက်အရေးကြီးတာအကြောင်းသူကျောင်းသားတွေကတကယ်ပဲသူတို့commitment ပေါ့နော်စိတ်ဝင်စားမှုပါဝင်ဝင်စားမှုတကယ်အားစိုက်နိုင်တဲ့အနေအထားရှိဖို့လိုအပ်တယ်ပေါ့နော်ဆိုတော့ကျမတို့က curriculum တေယိုညွှန်းတန်းနဲ့ကောင်းလေးလုပ်ပြီးတော့မှဆရာအစင်မြင့်ဆရာတွေခေါ်ပြီးတော့အကြောင်းသားတွေကပါမလာဘူးဆိုလို့ရှင်းတာလဲအောင်မြင်မှုရှိမှာမဟုတ်ဘူးပေါ့နော်အကြောင်းလို့ကျမတို့ကအားလုံးပူပေါင်းပြီးတော့ဆောင်ရွက်မှတန်လဲကျမတို့ကအရွေတစ်ခုကိုလုပ်နိုင်မှာဖြစ်တယ်အခုတနေ့ဆိုလို့ရှင်းအရေးတွေး program မြင့်မာတဲ့ဆရာမတွေကျမတို့ရရှိနိုင်ဖို့ပြင်ပကဆရာမတွေကျမတို့ဖိတ်ခေါ်နေတာရှိတယ်ပေါ့နော်တကယ်တမ်း college တက္ကသိုလ်ဖွင့်ဖို့ဆိုလို့ရှင်းဆရာဆရာမရဲ့အရေးချင်းကအနည်းဆုံး master ဘွဲ့ရဖို့လိုအပ်တယ်ပေါ့နော်ဒါနိုင်ငံတကာကသတ်မှတ်ထားတဲ့စာချိန်စာညွှန်ဖြစ်တယ်ဘွဲ့master ဘွဲ့အနှိမ့်ဆုံးရရမယ်အကယ်၍ bachelor ကိုတက်မှဆိုရင်တက္ကသိုလ်တွေမှာဆိုလို့ရှရင်တော့တကယ်ဟွာဆိုရင်တော့PhD ဒေါက်တာဘွဲ့ရမှာပေါ့နော်ဟိုမှာထိုင်းနိုင်ငံမှာဆိုလို့ရှရင်တက္ကသိုလ်တွေမှာသင်ကြားတဲ့ဆရာမတွေအကုန်လုံး PhD ဘွဲ့ရရမယ် PhD ဘွဲ့ရိုးရိုးရရုံနဲ့မရအောင်ပေါ့နော်သူတို့မှာတင်ကြားခွင့် license တွေဆိုရကထုတ်ထားပေးတဲ့ဟာတွေရှိဖို့လိုအပ်တယ်ဒါမှပဲသူတို့ကဒီကျောင်းတွေဖွင့်ပိုင်ခွင့်ရှိတယ်ဒီကျောင်းတွေမှာစတင်ပိုင်ခွင့်ရှိတယ်
ပြီးရင်ဘွဲတွေအနေပိုင်ခွင့်ရှိရပါတော့ဒါပေမဲ့ကျမတို့တော်လိုင်းရေးအခြေအနေမှာကျတော့အဲ့ဒီတိုင်းပြည့်ပြည့်စုံစုံတွားနိုင်ဖို့ကဘယ်လိုမှမဖြစ်နိုင်ဘူးပေါ့နော်မာစတာတို့ PhD တို့မပြောနဲ့ဘာချလာတော့မှလက်ချိုးရည်လို့ရတယ်ကျမတို့ကြည့်နေပါဆိုရင်ဆိုတော့တောက်လျှောက်တင်နှစ်80ကျော်မှာပေါ့နော်ကျမတို့တော်လိုင်းရေးတက်တန်တရှောင်းပါဆိုရင်ပညာရေးနဲ့ပတ်သက်ပြီးတော့မှကျမတို့အများကြီးလှုပ်ဆောင်လာခဲ့တယ်ဆိုပေမဲ့ဒီ Master PhD ရတဲ့အထိကျမတို့အများကြီးမမွေထုတ်နိုင်ခဲ့ဘူးပေါ့နော်မမွေထုတ်နိုင်တဲ့အကြောင်းရင်းကလည်းခုနလိုအပ်ချက်တွေကအများများတဲ့အခါမှာဘယ်ဟာဦးစားပေးရမှမသိတော့အဲ့လိုမျိုးဖြစ်ကုန်တယ်ဆိုတော့အဓိကအခြေခံပညာကိုကျမတို့ဦးစားပေးရတယ်ပေါ့နော်ကလေးတွေမူကြိုကစားဒီ10တန်း17တန်း12တန်းအဲ့တော့ဦးစားပေးပြီးတော့လောက်ရတဲ့အခါကျတော့ဆင့်မြင့်ပိုင်းကိုကျမတို့တိတ်ပြီးတော့ဦးစားမပေးနိုင်တော့ဘူးဒီ college တက္ကသိုလ်အဆင့်ပေါ့နော်ကျမတို့ဒီတစ်ဖက်မှာလည်းလူရင်းမြစ်လည်းအရန်လိုအပ်နေတယ်ဆိုတော့ခုနပြောတဲ့တုံးတက်နိုင်တဲ့ဘာသာရတွေပဲကျမတို့ဦးစားပေးတင်ပြီးတော့မှသူတို့ community ကိုပြန်ပြီးတော့မှလုပ်ကြည့်ပြုကြတယ်ပေါ့နော်ကြာဒီနေရာတွေမှာသူတို့အကောင်းဆုံးစူးစမ်းပြီးတော့မှသူတို့တင်လိုက်ရတဲ့ပညာတွေကိုပြန်ပြီးတော့အသုံးပြုပြီးတော့အဲ့မှာပဲပြီးသွားတာများတယ်အိမ်ထောင်တွေပါလေကြာကလေးရပေါ့နော်ဆိုတော့ master setup ဖို့ PhD setup ဖို့ဆိုတာတိတ်မရှိဘူးပေါ့နော်ဆိုတော့ဒီဟာတွေဆက်တက်နိုင်ဖို့အတွက်လည်းခုနပြောလိုမျိုးစိတ်ခုံမှုအများကြီးရှိတယ်နံပါတ်1ကအချိန်ပေးနိုင်မှုတကယ်ပေးဆက်အနစ်နာခံနိုင်မှုပေါ့နော်တချို့ scholarship ရတော့မှပြအောင်မတက်နိုင်တဲ့လူတွေတွေ့ရတယ်ဒုတိယတစ်ခုကလည်းဒီဘာနော်ခုနပြောတဲ့ scholarship ပေါ့နော်ကျမတို့ကစစ်ဆောင်ကြီးဒုက္ခသည်ဖြစ်တဲ့အခါကျတော့ကျမတို့ဒီပညာသင်စရိတ်ကိုကိုယ်ကိုမတက်နိုင်ဘူးပေါ့နော်ခုကစာဝတ်နေရေးအတွက်တော့မှခက်ခဲဖြစ်နေတယ်ဆိုတော့တက္ကသိုလ်တွေတက်ဖို့ဆိုလို့ရှိရင်ပုံချစိတ်တွေအများများတဲ့အခါကျတော့တောင်းနဲ့လည်းမတက်နိုင်ဘူးပြီးရင်လည်း scholarship ရဖို့အတွက်ဆိုရင်လည်းအများစူးစမ်းရတယ်ပေါ့နော်လူများထက်အများကြီးတော်မှအဆမတန်စူးစမ်းနိုင်မှကိုက scholarship ရမှာပေါ့နော်scholarship ကလည်း free မရဘူးခုနကချက်ပေါက်တာချက်တော့မှခက်တယ်ပေါ့နော်ဆိုတော့အဲ့ဒီ scholarship ရနိုင်ဖို့အတွက်ဆိုရင်လည်းအများကြီးနှစ်ပေါင်းချီပြီးတော့ကျမတို့ရင်ပြီးတော့ကြိုးစားရတယ်ပေါ့နော်ကျမကိုယ်တိုင်လည်း scholarship တွေအများကြီးလျှောက်တော့ခုတက်ထိလည်းကြောင်းတက်နေသေးတယ်ပေါ့နော်အလုပ်တစ်ဖက်အိမ်ထောင်တစ်ဖက်ကလေးတစ်ဖက်ခီးသွားရတာလည်းအများကြီးကြောင်းလည်းတစ်ဖက်တက်နေတော့ရပင်ပန်းတယ်ပေါ့နော်ဆိုတော့ကျမကိုယ်တိုင်လည်းစမ်းကြည့်တဲ့အခါကျတော့ဒီခက်ခဲတွေတည်တယ်ပေါ့နော်နှစ်နိုင်ပဲအိပ်ရတဲ့ညတွေများတယ်အချို့ညတွေဆိုရင်ဘာမှမအိပ်ရဘူးပေါ့နော်မနေ့ထတာနဲ့တခါတည်းလှုပ်သွားကလေးကြောင်းပို့ရတယ်ဆိုရင်ထိုင်ကြောင်းဆိုရင်စောရီထားရတာပေါ့နော်အဲ့လိုမျိုးလှုပ်ရတယ်ဆိုတော့bachelor master ကနေ PhD ထိအခုဆိုရင်7နှစ်ကျော်လောက်ရှိသွားပြီပေါ့နော်ဒီကြောင်းတက်တာပြီးသေးဘူးပေါ့နော်ဆိုတော့အဓိကကျွန်မကြောင်းတက်တာလည်းခုနပြောလိုမျိုးဒီအတွေ့အကြုံလူချင်တယ်ပြီးတော့တစ်ဖက်မှာလည်းကျွန်မကပညာရေးမှာလုပ်တော့ကိုယ့်ရဲ့အတွေ့အကြုံတွေကိုရလာတဲ့ပညာကိုယ့်ရဲ့ community ဒီအတွက်ပို့ပြီးတော့ဒီထက်ပေးဆက်နိုင်ဖို့ထောက်ကူဖြစ်အောင်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်မတက်တာဖြစ်တယ်ပေါ့နော်တက်လက်ကြီးပြီးအလုပ်လည်းအများကြီးရှိတယ်ခုနပြောလိုမျိုးပြလက်ပင်ပန်းတယ်ပေါ့နော်ဒါတက်ချင်လို့ဒါပျော်လို့ကြောင်းတက်နေတာမဟုတ်ဘူးပေါ့နော်ဒါပေမဲ့လိုအပ်ချက်ကြောင့်ကျမတို့စူးစမ်းပြီးတော့တက်နေတာဖြစ်တယ်ပေါ့နော်အခွင့်အရေးရတော့ချိန်ရတော့မှာဘာလို့လဲဆိုရင်ခုနပြောလို့မျိုးကျမတို့ community မှာလည်း master ဘွဲရတဲ့လူ PhD ရတဲ့လူကအရန်ရှာတဲ့အခါကျတော့ဒီဟာကိုဆက်စူးစမ်းမှရမယ်ဆိုတဲ့ဟာပေါ့နော်ခုနကျမတို့ဒီတက္ကသိုလ် college တွေဆက် run နိုင်ဖို့ဆက်ဖွင့်နိုင်ဖို့အတွက်က master PhD ဘွဲရတဲ့လူတွေအများကြီးလိုအပ်တယ်ပေါ့နော်ဆိုတော့အကြောင်းမလို့လဲကျမတို့ကဟိုဒီ KNC မှာဘွဲရပြီးတော့မှကျင်းနဲ့တိတ်နေလို့မရဘူးဆိုရပြောချင်တာပေါ့နော်ဆိုတော့ဒီမှာဘွဲရပြီးဒီစခန်းအတိုင်းတန်နဲ့ကြည့်လို့ရှိရင်တော့အမြင့်ဆုံးတော့ဖြစ်တယ်ဆိုပေမဲ့လည်းကျမတို့နိုင်ငံတကာနဲ့တခြားနိုင်ငံနဲ့ရှင်ကြည့်လိုက်တဲ့အခါမှာကျမတို့အနှိမ့်ဆုံးနေရာမှာပဲရှိနေသေးတယ်ပေါ့နော်ကျမတို့နိုင်ငံတကာတတ်မှတ်ထားတဲ့စာချိန်စံညောနဲ့မိနိုင်ဖို့ကကျမတို့အများကြီးဒီထက်အဆပေါင်းများစွာဒူစာဖို့လိုအပ်နေသေးတယ်တူဦးတယောက်အနေနဲ့တော်လာကောင်းကျောင်းအနေနဲ့ပဲဖြစ်ပြီးလို့ရှိရင်လည်းကျမတို့တိုင်ဝမ်မြို့သားရေးတရက်လုံးနေနဲ့လည်းကျမတို့ဒီထက်အများကြီးရင်ဖို့အနစ်လက်ခံဖို့ဒူစာဖို့လိုအပ်သေးတယ်ပေါ့နော်ဆိုတော့ဒီမြန်မာပြည်မှာဘယ်ကျမတို့အရင်တော့ဒီပြစ်ခတ်ရဲစရေးကာလမှာပြန်ပြီးတော့ကြည့်တဲ့အခါမှာလည်းကျမတို့ဒီနေဆတကြောမှာတော်လန်ရေးကနေပြီးသွားတဲ့
ပညာရေးကလည်းဒီပြည်တွင်းမှာပြန်ပြီးတော့မှဝင်ဆနိုင်ဖို့တိုးနိုင်ဖို့အရန်ခက်ခဲတယ်ပေါ့နော်နိုင်ငံတကာကျမတို့လက်ခံဖို့မပြောနဲ့မြန်မာနိုင်ငံတော်မှာကျမတို့လက်ခံနိုင်ဖို့ကပေတာအမျိုးမျိုးနဲ့တိုင်ခဲ့တာပေါ့နော်ဆိုတော့ဒီဟာရှိလားဟိုဟာ criteria မီလားမမီလားကြည့်တဲ့အခါမှာဆိုရင်ကျမတို့ကလိုအပ်ချက်တွေအများကြီးတွေ့ရတယ်ဆိုတော့အဲ့ကြောင့်မလို့ကျမတို့ကပညာဆက်ပြီးတော့မှတင်ဖို့လိုအပ်တယ်ဆိုတော့ဒီဟာတွေကနေဆုမိတော့အဲ့ဒါကျမလည်းဒီရက်ဒီချိန်ထိကြောင်းဆက်သက်ဖြစ်တာပေါ့နော်ဆိုတော့အခုခေတ်ကလည်းဒီ lifelong learning ပေါ့နော်တသက်စာပညာရေးပေါ့နော်အရင်တော့ကကျတော့အတက်ငယ်တဲ့အခါပညာရှာပေါ့တက်ဟွာရလာတဲ့ခါကျဥစ္စာရှာလို့ပြောတယ်ပေါ့နော်ဒါပေမဲ့အခုခေတ်ကအဲ့လိုမဟုတ်တော့ဘူးကျမတို့ကအသက်ရှင်နေလူကြီးကျမတို့ပညာဆက်ရှာမှရမယ်ဘာလို့လဲဆိုရင်ခေတ်ကာလကပြောင်းလဲမှုအများမြန်ဆန်တယ်သူတစ်ဖြစ်နည်းပညာတွေတိုးတက်မှုအများမြန်နေတဲ့အခါမှာတွေးခေါ်နေတာတိုးတက်မှုမြန်တဲ့အခါမှာကျမတို့မလေ့လာပဲနဲ့ဒီတိုင်းပဲနေမယ်ဆိုရင်တော့ကျမတို့ကနောက်ကျကြံခဲ့မှာတည်ချတယ်ပေါ့နော်ဆိုတော့အသက်နဲ့မဆိုင်ဘူးအဓိကကျမတို့ကတကယ်ပဲသိပြီလားတတ်ပြီလားဆိုတဲ့ဟာကကျမတို့အတွက်ကျမတို့တယောက်ချင်းစီပြန်မေးရမယ့်မိခွန်းဖြစ်တယ်ပေါ့နော်ဆိုတော့ယာတူဘလောက်ပဲကြည်ကြည်အသက်ဘလောက်ပဲကြည်ကြည်ကျမတို့ကတကယ်တတ်မြောက်ပြီလားပေါ့နော်ကျမတို့တကယ်ပဲစွမ်းဆောင်ရည်ရှိလားဆိုတဲ့ဟာကကျမတို့ပြန်မေးရမယ့်အရာဖြစ်တယ်ပေါ့နော်ကျမကအသက်ဒီလောက်ရှိပြီကျောင်းတက်ရမယ့်အရွယ်မဟုတ်တော့ဘူးစဖတ်ရမယ့်အရွယ်မဟုတ်တော့ဆိုတဲ့ဟာမရှိတော့ဘူးနော်ဒီခေတ်မှာအဓိကကတော့ကိုယ်ပါတတ်ပြီလဲကိုယ်ပါသိပြီလဲကိုယ်ပါဆက်လက်လာရမလဲဆိုတဲ့ဟာကအဓိကဖြစ်သွားတယ်ပြီးလဲပညာရေးအကြောင်းမှာပဲရှိတာမဟုတ်ဘူးဖတ်စာအုပ်ထမ်းမှာပဲရှိတာမဟုတ်ဘူးခေတ်ကကျမတို့ယူတတ်တယ်လိလာတတ်လို့ရှင်တော့နေရာတိုင်းမှာပညာရေးကရှိနေပါတယ်ဆိုတဲ့အကြောင်းပေါ့နော်အကြောင်းလို့ကျမတို့ဒီပွဲရတဲ့အကြောင်းသူကျောင်းသားကိုအားပေးတာနဲ့ကျမတို့ဂရင်းနီမျိုးသားတရားလုံးလည်းအားပေးတိုက်တွန်းချင်တာကပညာရေးကလူတိုင်းရဲ့တာဝန်ဖြစ်တယ်ကျမတို့တယောက်ချင်းစီကဒါကိုတိုးတက်အောင်လုပ်မယ်ဆိုရင်လည်းကျမတို့ရဲ့အမျိုးသားတရားလုံးကလည်းအလိုနဲ့တိုးတက်လာမှာဖြစ်တယ်ပေါ့နော်ကျမတို့အမျိုးသားရေးပညာရေးဌာနကပဲဘလောက်ပဲအဆင့်မြင့်နေပါစေခုနကျမတို့ပြည်သူပြည်သားတွေအားလုံးကစာမဖတ်နိုင်ဘူးမလေ့လာနိုင်ဘူးဆိုရင်တော့ဒီစာအုပ်ထဲမှာပဲရှိမယ်မူဝါဒထဲမှာပဲရှိလိမ့်မယ်ဒါပေမဲ့လက်တွေ့မှာကျမတို့ရဲ့ရွာကတိုးတက်လာမှာမဟုတ်ဘူးပေါ့နော်အကြောင်းလို့ကျမတို့ဒီဟန်ချက်ညီနဲ့တစ်ခုလုံးတစ်စုံလုံးတိုးတက်အောင်လုပ်ကြမလဲဆိုတာတော့ကျမအနေနဲ့လည်းအားလုံးအနေနဲ့ကျမတို့တောင်းဝန်ရှိတယ်ပြန်ပြီးတော့မှလည်းကျမတို့ပူပေါင်းဆောင်ရွက်ဖို့ပေါ့နော်ကျမတို့ဒီထပ်တိုးတက်တဲ့အဆင့်တစ်ခုခရီးတစ်ခုကိုတက်လာနိုင်ဖို့အတွက်ပေါ့နော်ကျမတို့ဒီအသက်တက်လာတဲ့ကျမတို့ generation အသက်တွေတာသမီငယ်တွေကိုလည်းကျမတို့တိထက်ကောင်းတဲ့ပညာအမွေကိုပေးနိုင်ဖို့လက်ဆက်ကမ်းပေးနိုင်ဖို့အတွက်ကျမတို့အားလုံးမှာတောင်းဝန်ရှိတယ်ဆိုတဲ့အကြောင်းပညာရေးဌာနမှာပဲတောင်းဝန်မရှိတဲ့အကြောင်းပေါ့နော်ဒီဆက်ဆံမှလည်းပဲမဆိုင်ဘူးဆိုတဲ့ဟာလည်းကျမအနေနဲ့ပြောကြားချင်ပါတယ်အကြောင်းလို့ကျမတို့ဒီအဓိကတော့ပူပေါင်းဆောင်ရွက်မှုပြန်လာပတ်ဖို့ကူညီမှုနဲ့အပေးဝိုင်းရမှုကအင်တာရေးကြီးတယ်ဆိုတဲ့အကြောင်းအဲ့ဒီပုံမှာလည်းအားလုံးပူပေါင်းပါဝင်ပေးကြဖို့ပေါ့နော်ပြောကြရင်လည်းကျမအနေနဲ့ဒီကောချုပ်ပါတယ်ကျေးဇူးများတင်ပါတယ်